အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီနေ့ရာသီအတွင်းမှာတကယ်ကိုအကောင်းဆုံးပုံစံနဲ့တကယ်ပြည်သက်တဲ့မထင်မှတ်လောက်အောင်ခြေစွမ်းပြတဲ့ Klopp ရဲ့ Liverpool အသင်းကတကယ်ကိုရာသီပိတ်ခတ်နေမှာပဲဇက်တိုက်ပေါ့လေအထူးသဖြင့်ဒီ April လဟာ Liverpool အတွက်တကယ်ကိုစိတ်ပျက်စရာနဲ့အဆိုးဆုံးအချိန်မျိုးဒါဘာလို့ဆိုတော့သူတို့ဖလားလေးလုံးလမ်းကြောင်းမှာရှိခဲ့တဲ့အချိန် Match လာတွင်မှာစပြီးတော့ရလက်ဆဆိုးတယ်ရလက်ဆိုးတဲ့ကလေးကနေတောက်လျှောက်တောက်လျှောက်ဖြစ်လာတဲ့အခုဧပြီလရောက်လာတဲ့အချိန်မှာလီဗာပူးရဲ့ချန်ပီယံအိမ်မက်တွေအားလုံးကိုအဆုံးဖြတ်ပြီးသွားတယ်လားလို့ပြောရမယ်။ရာဂန်ကလော့ရဲ့နောက်ဆုံးနှစ်လည်းဖြစ်တဲ့အချိန်မှာအခုဆိုရင်သူတို့ကဒိုကူမန်တရီတောင်ရိုက်ထားတယ်။ဒါပေမဲ့လီဗာပူးပြည်တက်တင်မျှော်လင့်ထားတဲ့စက်သိန်းကနေအဆုံးတတ်နိုင်မဲ့အခွင့်အရေးတွေအားလုံးအဆုံးတတ်ပြီးတော့လီဗာပူးကအခုဇက်တိုက်ကိုအမှတ်ရတော့နောက်ဆုံး၅ပွဲမှာ9ပွဲ2ပွဲရပြီးတော့4ပွဲတီတီရလက်တော်တော်လေးဆိုးသွားတယ်မန်ယူနိုက်တက်ကိုတီးဆကြတဲ့ပွဲကလီဗာပူးအတွက်တခဲကိုစိတ်ပြက်စရာပွဲအဲ့ပွဲကလီဗာပူးအနိုင်ရရင်ဇာထိတ်ကိုတတ်နိုင်မဲ့အခွင့်အရေးမှာဒါအိုးထရက်ဖို့မှာသူတို့ကြသွားတယ်တပွဲလုံးကိုသူတို့စိတ်ချက်အသာကြီးကစားရတဲ့ဖိထားတဲ့အခွင့်အရေးတွေရတယ်ဒါပေမဲ့အဲ့အခွင့်အရေးတွေအားလုံးကိုဖြုံးတီးခဲ့ပြီးတော့ယူနိုက်တက်ကိုတီးကြသွားတယ်တခါခရစ်စတယ်ပဲလစ်နဲ့ပွဲမှာအမ်ပတိုင်ကင်မှာဂျားထဲမှာအတ္တလန်နာကိုသူတို့အိမ်ကွင်းမှာထပ်ပြီးတော့ရှော့ဖြစ်ပြီးရှုံးပြီးတော့ခရစ်စတယ်ပဲလစ်ကိုအိမ်ကွင်းမှာထပ်ရှုံးတယ်ပဲလစ်ဘွဲ့တော့ဆိုလဲချန်စီအများကြီးရတဲ့ဂျာကရှုံးသွားခဲ့ပြီးတော့မှဖူရန်ဘွဲ့မှာလည်းပထမပိုင်းမှာ struggle ဖြစ်တယ်ဖူရန်ကပထမပိုင်းမှာတကယ်ကိုအကျိတ်နဲ့ကစားခဲ့ပြီးတော့မှဒုတိယပိုင်းမှာလီဗာပူးပြန်ကောင်းပြီးတော့လီဗာပူးနိုင်သွားတယ်ဒါပေမဲ့ပြန်ကြည့်လို့ရှိရင်လီဗာပူးပွဲတွေအားလုံးကိုကြည့်လို့ရှိရင်အမြဲတမ်းဦးဆောင်ဖို့ပေးရတယ်နောက်ကပြန်လိုက်တယ်သူတို့ရဲ့ mental ဘိုင်းနဲ့စိတ်ဘိုင်းဆိုင်ရာကတော့ဒီချက်က mental test အတွက်အမြဲတမ်း pass ဖြစ်တာမှန်တယ်ဒါပေမဲ့လေကိုယ့်ရဲ့တိုက်စစ်ကအမြဲတမ်းဖြုံးတီးနေတဲ့အချိန်မှာကိုကအမြဲတမ်းဂူပွဲတစ်ပွဲကိုနောက်ကလိုက်ကစားရတာကရည်ရှိကြတော့မလွယ်ဘူးတခါလေဂိုးပေါက်ပျောက်လာပြီးရုံးကန်ရပြီဆိုရင်အဲ့ပွဲတစ်ပွဲကလီဗာပူးအတွက်ဒုက္ခရောက်တာအခုကလီဗာပူးကပြဿနာအလိုဖြစ်တာမန်ယူနိုက်တက်ရဲ့ပွဲမှာ totally dominate လုပ်ထားပါရဲ့နဲ့အမိုင်သုံးမှမရပဲနှစ်မှတ်ပြုတ်ကျသွားတဲ့အချိန်ကစပြီးတော့ Premier League မှာ Crystal Palace ကိုရှုံးတယ်တကယ်ဆိုရင်အဲ့ပွဲကလီဗာပူးက 4-5-6 ကိုမကဂိုးပြတ်နိုင်တဲ့ပွဲမျိုးတခါ Fulham ကိုသူတို့နိုင်တယ်နောက် Everton ရဲ့ပွဲကတော့ဒါလီဗာပူးအတွက် one of the worst game ပဲသူတို့ကိုယ်လည်းတော်တော်လေး struggle ဖြစ်တယ် first ball second ball third ball now Tarkowski now Dominic Calvert-Lewin ရဲ့ bully လုပ်မှုကိုလီဗာပူးခံစစ်တော်တော်လေးခံလိုက်ရပြီးတော့လီဗာပူးရှုံးသွားတယ်ဒါဘီဖြစ်တဲ့အခါလည်းပါတယ်နောက်ဒါပေမဲ့ဝက်ဆန်ရဲ့ပွဲကိုကြည့်ရှင်လီဗာပူးအသင်းမှာဘာ energy မှမရှိတော့ဘူးသူတို့မှာဘာယုံကြည်ချက်မှမရှိတော့ဘူးသူတို့က okay ငါတို့ 12:30 kick off ကံမယ်ကံစရာရှိတာကံမယ်ကံပြီးဝင်ပြီးဝင် job done ပြီးရင်ရာသီ season အဆုံးသတ်မယ်ဒါဆိုတော့ငါတို့ EFL ကလည်းကြာပြီးပြီ FA ကထွက်သွားပြီ Europa League ထွက်သွားပြီ Premier League လည်းမရတော့ဘူးကလော့ရဲ့နောက်ဆုံးရသည်ဖြစ်နေသည့်တိုင်အောင်သူတို့အသင်းကလက်ရှော့လိုက်ပြီးစိတ်ရှော့လိုက်ပြီဗျာဒါအတိတာလေမိုဟာမက်ဆာလက်ဆိုကြည့်လေပွဲပြီးကန်ဒီမှာလူစားလက်ကန်ဒီမှာသူကနည်းနည်းတော့ပေါက်တော့ပေါက်ပါဦးလေသူကဘာလို့ဆိုတော့ကိုရန်ပူအတွက်အကောင်းဆုံးမျိုးလင်းချက်ရှိသေးတယ်ဒါပေမဲ့ရန်ကန်ကလော့ကသူ့ကိုအောက်လိုက်တယ်ပြီးတော့ခုနောက်ပိုင်းမှလည်းသူ့ကိုတောက်လျှောက်လဲနေတဲ့အချက်ကိုကြည့်ပြီးတော့သူနည်းနည်းလေးတော့နှာကစ်မျိုးပုံရတယ်ဒါဘာကြောင့်ဖြစ်လဲတော့မသိဘူးအဲ့ချိန်မှာသူတို့လူစားလေးဖို့လုပ်တဲ့ချိန်မှာမီကယ်အန်ထိုနီယိုခေါင်းတိုက်ကိုသွင်းလိုက်ခါမှာတော်တော်လေးတော့ဟိဖြစ်နေတယ်ဒါဝင်းနူးညက်တော်ဝင်တားပေးရတယ်ဒါအောင်ကြည့်ကြပြီးကလော့ရဲ့နောက်ဆုံးနေ့ရက်တွေဟာတည်ကြတော့ big game superstar ကစားမတွေကြာမှာတိတ်ပြီးတော့တားစားတာမရှိဘူးအရင်တော့ကတော့ကလော့ဆက်ရှိမယ်ဆိုရင်တော့မူဆာလက်လေဒီလိုမျိုးဘယ်လုံးနိုင်မလဲမင်းနဲ့ထွက်မှာပဲကွာတိတ်လည်းမထူးတော့ဘူးဒါလည်းတိတ်စကားနာတော့ကျွန်မထားထောင်ဆိုအဲ့ဒါမျိုးလေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အခုတည်ကြတော့လီဗာပူးကအခုလက်ချံပွဲအနေထားရ title race ကတီချာပေါက်ပြီးနေတာကြာပြီတကယ်တော့ Everton ကိုရှုံးသွားခဲ့တဲ့ကပြီးသွားပြီအဲ့ရှေ့မှာ Palace ကိုရှုံးခဲ့တဲ့က Man City ရဲ့အခြေအနေကြောင့်မလွယ်တော့ဘူးဒါပေမဲ့အခုက confirm ဖြစ်တော့ဖြစ်သွားတဲ့အချိန်မှာဒါ Liverpool အသင်းကနွေရသီမှာအခွဲပြဲတွေအများကြီးအပြောင်းလဲတွေဖြစ်မယ်အခုနီးပြားတဲ့ Arne Slot လာမယ်ဒါပေမဲ့ Mo Salah ရဲ့လက်ရှိခြေနေရသူဒီတိုင်းဆိုသူ့ပုံစံကြီးက Liverpool အသင်းမှာဆက်မရှိကြတော့ဘူး Okay Klopp လည်းထွက်ပြီးဒီ era တခုအဆုံးသတ်ပြီးငါရဲ့ chapter လည်းအဆုံးသတ်ပြီးဆိုရီယိုသူသွားကောင်းသွားမယ်ဒီကြားထဲမှာလီဗာပူးရဲ့အခြားကစားသမားတော်တော်များများတဲ့မှာလေဆက်ရှိနိုင်တဲ့ကစားသမားတွေရှိအခုအာဘာဖြစ်လဲဆိုဒီနောက်ပိုင်းရာသီရောက်ခဏဒီမှာလီဗာပူးရဲ့ကစားသမားတွေ performance အကုန် drop ဖြစ်သွားတာဒီနေ့ကတော့ Graham Bash မစိုးလို့ပြောပေမဲ့ Graham Bash ကတရားဒီလိုမှ struggle ဖြစ်နေတယ် Andrew ခြေစွမ်းထိုးကျသွားတယ်နောက်တစ်ချိန်ထဲမှာ Samuel Sline ကလုံးဝကိုရာသီစခြေစွမ်းတဲ့စီနဲ့ရေလို့ကွာသွားပြီ Mohamed Salah ကလည်းဒုတိယတစ်ခေါက်ထန်ရပြီးပြန်လာတဲ့အချိန်တွေကသူကအရင်လိုမဟုတ်တော့ဘူးဆိုတော့ performance တိတိသာထိုးကျသွားတယ် Darwin Nunez အစောပိုင်းတော့က6လုံးရ4လုံးဖြုံး2လုံးသွင်းနေတဲ့အချိန်အခုကလုံးဝအခြေအနေဆိုတော့ဒါလီဗာပူးကမထင်မှတ်ပဲနဲ့တကယ်ကိုဒါအဆုံးသတ်မှာစိတ်ပြက်စရာအတီထားနဲ့ဆုံးနေရာဂန်ကလော့ရဲ့အထွတ်မှာလီဗာပူးအခြေအနေဘယ်လိုကြည့်မလဲရာဂန်ကလော့ကရုပ်ဒီအသင်းကိုအကောင်းဆုံးပုံစံနဲ့ထားနိုင်ခဲ့ပြီမလားကစားမတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကရောလီဗာပူးနဲ့အတူငါတို့နောက်ရာသီမှာထပ်ပြီးတော့အောင်မြင်မှုတစ်ခုအတွက်ထပ်သွားနိုင်ပဲဆိုတဲ့စိတ်ပိုင်းဆိုင်ရာမျိုးတို့မှာရှိပါအောင်မလား
ငါတို့နီးပြားသေးတဲ့တစ်ယောက်ရယ်ငါလည်းနေရာရကြည်မှာရမယ်ငါအတွက်ရောမသေးကြဘူးငါလည်းတခုခုစဉ်းစားတော့မယ်ဆေးအခုနောက်တစ်ခုကကလော့ကြောင့်နေရာရလာတယ်ကလော့ကြောင့်ဝင်ခွင့်ရလာတယ်ကလော့ကြောင့်ပွဲထွက်ခွင့်ရလာတယ်လူငယ်ကစားမလေးတွေအနာကက်ကရောနီးပြားသေးကလူငယ်တွေကိုအကုန်ကြိုက်ပါမလားဂျာကန်ကလော့လိုလူငယ်တွေအကုန်လုံးပြုံထက်မှာလည်းမဟုတ်ဘူးဆိုတော့သူကလူငယ်ကစားမတွေရောလက်ရှိစူပါစတာကစားမတွေရောစာချုပ်ပုံမဲ့ကစားမတွေရောတော်တော်များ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 ဟာအနာကက်မရေရမှုနဲ့လီဗာပူးတွတ်တော့နီးပြားသေးလက်ထက်မှာဘာဖြစ်မလဲမသိပါပဲဂျာကန်ကလော့ရဲ့အဆုံးသတ်နေ့ရက်ဒီမှာတော့ကျွန်တော်မျော်လင့်ထားသလိုမဖြစ်လာပဲစိတ်ပြည့်စရာအခြေအနေအဆုံးသတ်သွားပြီးတော့ဒါကလော့ရဲ့ဒူဂူမထရီဆိုဘယ်လိုမျိုးကြည့်တော့ကြည့်ရမလဲတော့မသိဘောလေဒါလီဗာပူးအတွက်စိတ်ပြည့်စရာယာတီနဲ့အဆုံးသတ်ဖို့ဖြစ်လာခဲ့တာပါအားလုံးကျေးဇူးတင်ပါတယ်